Okay တို့ဒီတစ်ခါ frame တစ်ခုဖန်တီးကြမယ် frame တစ်ခုကဘာလဲဆိုတော့ tf2 တဲ့ကို frame ပေါ့နော်ဒီတစ်ခါ frame ဖန်တီးတဲ့နေရာမှာရှေ့အခန်းက broadcaster အခန်းနဲ့တိတ်မကွာဘူးအတူတူပါပဲဒါပေမဲ့ဒါဒီကောင်ကဘာလဲဆိုတော့ local frame ပေါ့နော် local frame ဆိုတော့ဒီ late data 1ရဲ့ y 2.0 unit လောက်မှာပဲအမြဲရှိနေမဲ့ frame တစ်ခုကို broadcast လုပ်မှာပါเนาะ program ရေးနေရတော့အတူတူပဲเนาะ transform tree ရဲ့ဒါ original ရှိနေတဲ့ transform tree ပေါ့เนาะကျွန်တော်တို့အခုနောက်ထပ် frame တစ်ခုရေးလိုက်မယ်ဆိုရင်ဟောဒီ data 1ရဲ့ position တစ်ခုမှာပေါ့เนาะ position တစ်ခုမှာဒီမှာ caroc ဆိုတဲ့ frame တစ်ခုကို broadcast လုပ်ပြီးမှဖြစ်ပါတယ်အဲ့တော့ data 1ရဲ့ local frame ပေါ့တနည်းအားဖြင့်ပြောရင် data 1ရဲ့ face frame ပေါ့ data 1ကရွေ့နေတော့ဒီ frame ကလည်း data 1ရဲ့အဲ့ဒီ position မှာပဲလိုက်ပြီးတော့ရွေ့နေပါပေါ့เนาะဒါလေးကိုဖန်တီးကြည့်မယ်ပြောခဲ့သလိုပဲ tf3 ရဲ့ရှေ့ video မှာပြောခဲ့သလိုပဲ transform tree ဒီclose loop ကိုခွင့်မပြုပါဘူး open loop ပဲဖြစ်ရမှာပါเนาะ okay တော့ okay အဲ့တော့ကျွန်တော်တို့ source code ကို copy ကူးပြီးတော့စမ်းကြည့်မယ်vs code မှာ face frame tf2 broadcaster ဆိုတဲ့ code လေးရေးမယ်เนาะအဲ့တော့ဒီကောင်ကို new file face frame tf2 br လို့ပဲရေးလိုက်တော့เนาะ br okay save ဟုတ်ပြီအဲ့တော့စုကိုကြည့်အောင် main ကိုတော့ကြည့်တော့ဘာမှမထူးကြဘူးကျွန်တော်တို့ ROS node ဒီရဲ့ရေးပုံအတိုင်းပဲရေးပါတယ်ပြီးရင် class ကိုကြည့်မယ် class ကလည်း RCCP node class ကို inherit လုပ်ထားတဲ့ face frame broadcaster ဆိုတဲ့ class ပါပဲเนาะအဲ့တော့ private scope ကိုတော့ကြည့်မယ်ဆိုရင် private scope မှာ share pointer ရှိတယ်ပြီးတော့ transform broadcaster br object pointer တစ်ခုရှိပါတယ်เนาะဒါပါပဲပြီးလို့ရှိရင် tf broadcaster underscore เนาะ object ပြီးလို့ရှိရင် timer ပေါ့ timer မှာ create wall timer 100 millisecond တခါ broadcast လုပ်မှာဘယ်လိုကောင်း callback ခေါ်မှာလဲ broadcast timer callback ဆိုတဲ့ကောင်ကို callback ခေါ်မှာဟုတ်ပြီဒီ callback ထဲမှာဘာရှိလဲကြည့်အောင် header တစ်ခု geometry message တစ်စောင်းဖန်တီးတယ် transform step ပေါ့နော်ပြီးတော့သူရဲ့လက်ရှိအချိန်ကိုထည့်ပြီးတယ် frame id နဲ့ child frame id ပေါ့နော် data 1နဲ့ caroc 1ရဲ့ relation ကို broadcast လုပ်ပေးတာပါအဲ့တော့ orientation ကတော့အတူတူပဲ rotation ကတော့ data 1ရဲ့ caroc frame နဲ့အတူတူပဲdata 1ရဲ့ y 2.0 เนาะ y ဆိုတော့ data 1ကခေါင်းကရှေ့ပိုင်းဖြစ်မှာဆိုရင် y ဆိုတော့ညာဘက်ဖြစ်မှာပေါ့ +2.0 unit လောက်မှာအဲ့ caroc ဆိုတဲ့ frame ရှိမယ်ပြီးရင် sun transform နဲ့ broadcast လုပ်လိုက်တာပေါ့ okay ဒီကောင်ကိုတို့ပေးလို့အောင်ပေးလို့မယ်ဆိုတော့ similix ပေါ့နော် similix ထဲမှာ add sqt ပဲပေါ့နော်နောက်တစ်ချောင်းထပ်ပြီးတော့ရိုက်မယ် copy တွေပဲကူးလိုက်တော့မယ်မြင်အောင်လို့နော်အဲ့တော့ဒီကောင်နာမည်က face frame tf2 br လို့နာမည်ပေးခဲ့တယ်ကျွန်တော်တို့ face frame tf2 br ပေါ့နော်သူကိုလည်းနာမည်အတိုင်းပဲပေးမယ် face frame tf2 br လို့နာမည်ပေးလိုက်နော်ဟုတ်ပြီ copy ကူးမယ်ပြီးရင် install ပေါ့နော် install ချက်တော့ကြည့်မယ် install တက်ခါမှာကျွန်တော်တို့ face frame tf2 br face frame tf2 br ပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ပြီးပြီဆိုတော့ program ကိုအရင်ဆုံးပယ်လုပ်ကြည့်မယ် ROS2 was page ရောက်ပြီကိုဘက်face frame tf2 br c++ file ကမရှိဘူးတဲ့ okay ဒါဆိုရင်ကျွန်တော်တို့မှားခဲ့ပြီပေါ့နော်face frame tf2 br okay ဒီကောင်က extension မပေးခဲ့ဘူးထင်တယ်နော် extension မပေးတော့ပေးလိုက်မယ် rename c++ okay ဒီလောက်ဆိုရင်ရပြီထင်တယ်
ဟုတ်ပြီရပြီဆိုတော့သူ့ကို launch လုပ်အောင်ဆို launch file ကိုပြန်ပြီးတော့ဖန်တီးရမှာเนาะကျွန်တော်တို့စီမှာ tf2 demo launch ဆိုတဲ့ကောင်ရှိပြီလားဒါအရှိအခန်းမှာရှင်းပြခဲ့ပြီလားအခု launch file တစ်ခုကိုပြန်ပြီးရေးမယ်အဲ့ကောင်က tf2 df face frame demo ပေါ့เนาะlaunch file အသစ်ဆိုတော့ဒီကနေ new file tf2 tf2 face frame demo.launch. ပိုင်းတော့ပေါ့နော်အဲ့တော့ launch file တွေကတော့နာမည်နဲ့ရှိတယ်ကျွန်တော်တို့ ROS1 တော့လုပ်ခဲ့တော့လည်းနာမည်ရှိဘာလို့လဲကျွန်တော်တို့ဘာလုပ်တယ်လဲဆိုတော့မှတ်မိအောင်လို့အမှအပြည့်စုံရှိထားလို့နော်တကယ်တော့နာမည်တူတူလေးတုံးနေရတယ်ဒါပေမဲ့မမှတ်မိစေဘူးနာမည်တူတူတွေကဟုတ်ပြီဒီမှာလဲဆိုတော့ကျွန်တော်တို့ learning tf2 c++ package တွေက face frame tf2 br ဆိုတဲ့ executable program ကိုခေါ်ထားတယ်နေရတော့ face frame progress တာပဲဒါပေမဲ့ကျွန်တော်တို့ရှေ့မှာသုံးတဲ့ data tf2 demo.launch.python ကိုရအောင်ပြန်ခေါ်ရတယ်เนาะဒီမှာ data tf2 demo launch python demo node ကို include log description နဲ့ assign လုပ်ထားတယ်python log description source ပြီးတော့ os patch join နဲ့ကျွန်တော်တို့ package နေရ learning tf2 c++ ရယ်ပြီးတော့သူရဲ့ directory launch file ရယ်ပြီးတော့ data 2df ဆိုရှေ့ရဟာပြန်ပြီးတော့ခေါ်ထားတာပေါ့နော် include လုပ်ထားတာပေါ့နော် okay ဒါဆိုရင်တို့ဒီကောင်ကို compare လုပ်မယ်ပြီးလို့ရှိရင် run ကြည့်အောင်မ ranking ပူတည်ကြအောင် source in လုပ်လိုက်ဦးမယ် source install က get set patch ပေါ့နော် ROS2 launch learning tf2 c++ တွေက title tf2 အဲ့ဒါဆိုရင်ကျွန်တော်တို့ launch ကိုမတွေ့သေးဘူးထင်title sorry title 2ဖြစ်နေတယ်နော်ဒီကောင်ကို rename title ပဲ title tf2 နော်compare နဲ့တခါလေး run လိုက်မယ် face frame demo.launch.python ရိုက်ကြည့်မယ် okay ဟုတ်ပြီဒါဆိုရင်ကျွန်တော်မလုပ်မလဲဆိုတော့ transform tree ကိုကြည့်အောင်เนาะ ROS2 run tf2 2ဖြစ်မှာတယ်เนาะ view frame lsဒါဆိုရင် data 1အောက်မှာ carrot frame ကိုတွေ့ရပြီပေါ့နော်ဟုတ်ပြီအဲ့ data 1အောက်မှာ carrot frame ကိုတွေ့ပြီဒီတစ်ခါဘာနဲ့ကြည့်မလဲဆို harvest နဲ့ကြည့်အောင် ROS2 run harvest 2 ROS2 run harvest 2 harvest 6တော့ frame မှာ war frame နဲ့ထားမယ် war frame နဲ့ထားမယ်ပြီးတော့ add ဆိုပြီးတော့ t ကိုနှိပ်လိုက်ရင်ဒါဆိုtf ပေါ့နော် tf မှာ shoe name ဆိုတော့နော်ဒီမှာ title frame နဲ့ carrot frame ကိုတွေ့ရပြီနော် title 2ကတော့ဒါထားလိုက်တော့နောက်ကနေလိုက်နေတာပေါ့နော်မောင်းကြည့်လိုက်မယ်ကျွန်တော် ROS2 run title sim title daily of key လေဝအောင်မောင်းကြည့်မယ် carrot ကလိုက်တယ်လားလိုက်တယ်တလားနော်ဝိုင်ပမာဏမှာပဲလိုက်တယ်တွေ့လား
y positive tempo 2 unit အတိုင်းပဲရှိတယ် fixed frame ပေါ့နော်ဒီနည်းအဖြစ်ပြောမယ်ဒီနည်းအဖြစ်ပြောရင် 31 ရဲ့ fixed frame ပေါ့နော် local frame လို့လည်းပြောလို့ရတယ်ဒါကတော့ global frame ပေါ့ဒီထဲမှာရှိတဲ့ကောင်းတွေကတော့ဟုတ်ပြီအဲ့တော့ကျွန်တော်တို့နောက်တစ်ခေါက်ပြန်ပြီးတော့ဆန်းရအောင်ဒီတစ်ခေါက်ကဘာဆန်းမလဲဆိုတော့VS Code မှာကျွန်တော်တို့ launch file ရေးတဲ့အချိန်တုန်းကဒီကောင် include လုပ်ပြီးခေါ်တာတကယ်တော့ဒီ launch file ဒီဒီမှာ argument တစ်ခုတုံးထားတာရှိပါတယ်အဲ့ဒါဘာလဲဆိုတော့ target frame ဆိုတဲ့ parameter ဖြစ်ပြီးတော့သူ့ရဲ့ value က title 1ပေါ့အဲ့ဒီကောင်ကိုကျွန်တော်ဒီကနေ passing through လုပ်ပြီးတော့ထည့်ပေးမယ်အဲ့ဒါမှဒါဆိုရင်ဒီ frame ကဘာလို့ထည့်တာလဲဆိုတော့ target frame ထည့်ပြီးလိုက်လို့ရှိရင်ဗျာအဲ့ frame ကို tf2 ကလိုက်မှာပေါ့နော်အဲ့တော့ target frame ကိုကျွန်တော်ပြောင်းပေးလိုက်မယ်အခု target frame ကို caret ဆိုပြီးတော့ထည့်ပြီးကြည့်လိုက်မယ် soဒီမှာ enter နှိပ် launch argument target frame caret 1 items နော်စေပြီးတော့ဒီကောင်ကိုနောက်တစ်ခါပြန်ပြီးတော့ launch လုပ်ကြည့်လိုက်ပါဦးနော်မလုပ်ခင်တော့ဘယ်လုပ်တာကောင်းပါပြင်လိုက်မိတာကိုโอเค PP အဲ့တော့ launch လုပ်မယ် launch က order 1เนาะသူ့မပေးရသေးပြန်ပေးမယ်အဲ့တော့ကုန်ပဲတော့မလို့တော့เนาะto launch လုပ်လိုက်เนาะဒါဆိုရင် title ထွက်လာပြီ title ထွက်လာပြီဆိုတော့ဒီဘက်မှာ frame တော့မကြည့်တော့ဘူး frame မကြည့်ဘဲနဲ့ဘာလုပ်မလဲဆိုတော့ ROS2 run ROS2 ပေါ့เนาะဒီမှာ ROS เนาะဒီမှာဆိုရင်မြင်နေရပါပြီเนาะ late 2ဒီtitle 1ရှိတဲ့နေရာကိုမလိုက်ဘဲနဲ့သူ့ရဲ့ y position 2 unit မှာပဲအမြဲရှိပါတယ်ဟုတ်ပြီဒီကောင်ကိုကျွန်တော် keyboard နဲ့မောင်းကြည့်မယ် office နဲ့တောင်ကြည့်စရာမလိုတော့เนาะဒီမှာ title 2က caret frame ကိုလိုက်ခိုင်းတော့အခု title 2ရောက်နေတဲ့နေရာဒီ caret frame ပေါ့ okay เนาะ y axis 2 unit နေရာမှာပဲရှိနေတွားမယ်โอเคเนาะ y is 2 unit နေရာမှာပဲရှိနေတာဟုတ်ပါပြီနောက်သင်ခန်းစာတစ်ခုတွားရအောင်เนาะသင်ခန်းစာရှင်းမှာဆိုလို့ကျွန်တော်ဗီဒီယိုရှင်းမှာဆိုလို့ကျွန်တော်ရနိုင်မယ်